Minecraft ဆိုတဲ့တာယာလာပါတဲ့ကဘာကိုတော့ကုလူအားလုံးတည်ပါတယ်။အဲ့ဒီလိုကဘာမှာဆိုရင်တစ်တော်တွေတောင်တန်းတွေတစ်ပင်တွေနဲ့အင်မတန်ကိုလာပပြီးတော့စိမ့်လန်းဆိုပြေးလေးရှိပါတယ်။အဲ့ဒီလိုကဘာမှာဒါမထင်မှတ်ဖဲနဲ့ကြောက်စရာတော်ဝါဆိုရှိနေမယ်ဆိုရင်တော့ကုလူယုံရခတ်သွားပါလိမ့်မယ်။ဒါပေမဲ့ဒီကောင်ကြီးကတကယ်နေတိုင်းနေတာဗျ။ဒီကောင်ကြီးကနေ့အခါမှာကျက်စားလေးရှိရဲ့ညအခါမှာလည်းကျက်စားတတ်ပေမဲ့လေနေ့အခါမှာကျက်စားမှုအပုံများပါတယ်သူရဲ့နာမည်ကတော့ The Goatman တယောက်ယောက်ကကျင်းစားတိုက်ထားတဲ့ပုံစံနဲ့တာမန်စိတ်ကလေးတကောင်ကလေကြောက်မက်ဖွယ်မကောင်ဆိုးဝါးကြီးအသွင်ကိုဆောင်တာပါဒီကောင်ကြီးက Minecraft 4တွေကိုရောက်လာခဲ့ပါတယ်ဘာပဲဖြစ်ဖြစ်ကျွန်တော်ရှင်တန်ရတော့မှာThe Goatman. Yo, welcome back everyone. ပြန်လဲကြိုးစားလိုက်ပါတယ်။ဒါနဲ့ဒီနေ့အကြောင်းမွေးနေနော်။ဆိုတော့ကိုလိုပတ်တေးဝစ်ရှိလေးလောက်ခိုင်းကောင်းမှမတခါရေးခဲ့အောင်လို့ဆိုတော့ဒီနေ့ဗီဒီယိုထဲမှာဆိုတော့ကျွန်တော် The Goatman လို့ခေါ်တယ်စိတ်လူသားရှိရဲ့ကဘာမှာကျွန်တော်အသက်ရှင်မှာဖြစ်ပါတယ်။စိတ်လူသားပေါ့နော်။သူကစိတ်ကိုကျွန်တော်ဘယ်သူမှန်းတော့မသိဘူးကျွန်တော်ချိန်စာတင်လိုက်ချိန်စာတိုက်လိုက်တော့ပေါ့နော်။အဲ့မှာချိန်စာကြီးတင်ပြီးတော့သူကစိတ်တစ်ပိုင်းလူတစ်ပိုင်းဖြစ်သွားတာအဲကြောင့်ရုပ်အလွယ်ခေါင်းတော့စိတ်လူသားပေါ့အဲ့တော့ရိုးရှင်းဆုံးပဲဆိုတော့ဘာလို့လဲမသိဘူးအတန်ကြီးကိုကြားနေရတယ် What bro ကိုလူကြားလား Help me တဲ့အဲ့ဒါဘာလို့ကျုပ်သူများဗီဒီယိုတွေမှာတော့ကြားဘူးဒါပေမဲ့ Help me ဆိုတာဘာမှန်းတော့ကျွန်တော်လည်းမသိဘူးเนาะဆိုတော့ခိုင်းလုံနေကြတိုင်းပဲကျုပ်တစ်ပင်လေးခုတ်လိုက်မယ်နေဆုံးတော့ကျုံနှစ်ပင်လောက်ခုတ်လိုက်ပို့စီမီမဲနဲ့တူတယ်ဗျဒီဒေတာတွေကအင်းဆောင်နေတာတော့လေးမိုက်တယ်ဆိုမှကျွန်တော်ကတော့တိတ်ပြီးမကြိုက်လို့ပေါ့နော်ဘာဖြစ်လို့လဲကိုလိုတော့ကြိုက်မကြိုက်တော့မသိဘူးကျွန်တော်ကတော့မကြိုက်ဘူးစပရူဒါပေမဲ့အင်းဆောင်နေတာနေတော့လာတာပေါ့ပြောရင်မင်းကဘာလို့ရေကန်နေကြโอเคလာချင်းတော့အတန်ကြီးကြားတယ်ဘာလို့လဲမသိဘူးမင်းကစောကြီးပဲရှိသေးတယ်ကွာโอเคကျုံတူးရမြတက်တာရားရမြတက်တာအားလုံး plan နေပြောင်းလိုက်ဆိုကြညခါတူးသုံးကောင်တော့မတွေ့ဘူးဆိုရင်ငယ်လေးပေါ်လေးပါလေးတန့်နေလို့ရတာပေါ့ဗျာဆိုတော့ဒီနေ့တော့မဟုတ်ပါဘူးကျွန်တော် pickaxe နဲ့ဟို axe လေးလောက်လိုက်မယ်ကျွန်တော်ဒီမှာတူးလေးလဲတူတယ်အိုးကျွန်တော်ခွေးရတက်ပြီးနေကျွန်တော်အယုံမရှိလို့မဟုတ်ရင်မွေးနေတယ်ဗျာကျွန်တော် cave လေးဆင်းရမယ်ဒီကတော့တူကတော့ဒီမှာတကောင်ရပြီ၃ကောင်လောက်တော့ရမှာဟိုးတွေ့ပြီ၃ကောင်ပြည့်ပြီ bro Dongang. Hello sheep. What are you doing here, man? I think you didn't subscribe my channel. So that's why I kill you. Okay, so did you want to talk to me? Papillo is a good jar. A Danny at what the hell? Not I Palule, Akuma Yorali. What? So is there? Palule. Soဘာများမလို့ကျွန်တော်ဘာလုပ်မိလို့ကျိုစပရူဘတ်မှာမနေရကောင်းနေပေါ့နော်ဘာဖြစ်လို့လဲဆိုတော့ကိုလူတီးတဲ့အတိုင်းပဲစပရူတွေတော့တစ်ပင်တွေထူတယ်အဲ့တော့ကြတကုံမဲနောက်ကလိုက်ကြီးရလောတော်တော်လေးခက်လာရှိပါဆိုတော့ကျွန်တော်မခန့်အောင်လို့ပဲဒီပချမ်းကစွန့်ပိုင်အောင်စီသွားလိုက်ကြအောင်တွေးချင်တာတော့ယူပါဗျာတွေးမတွေးတော့မသိဘူးမတွေးလဲဆိုတော့ဒီကမှာ stone လေးတွေ့ရတောင်ဆောင်လေးမှာပေါ့ okay stone တွေကြတူးရတာပေါ့ဗျာကိုလို့ဆိုးရှိသေးတယ် bro အဲ့လောက်ဆိုးတော့ဘာလို့အဲ့တန်ကြီးလုံနေတာလဲလို့မချောက်လန့်ပါနဲ့ကွာ easy နေပါရစေ easy လေးနေရ what ဘာလို့အဲ့တန်ကြီးလုံနေရလဲ oh shit ဆိုကြကျွန်တော်stone လေးတွေများလေးမိုင်းသွားလိုက်ပိုးစင်ပြီးတော့မလို့ဒီတန်ကြီးကဒီကောင်ကအတန်မဲနဲ့အတန်နဲ့ပဲချင်းချောက်တာနေတူဆိုတော့ကျွန်တော်ဒီကောင်ကယူဆိုင်မနေဘူးစုံမဲ့တူကြပေါ့โอเค stone လဲကျွန်တော်တို့ရတင်တလားရပြီဆိုတော့ကျွန်တော်ဒီနားမှာအမဲသားရှိတယ်အမဲသား give me
give me beef okay beef ရ yes thank you very much man do you want to die too ကျွန်တော်အကြည့်ရဒီကောင်လည်းတည်ကျင်နေတယ်ဒီကောင်ကကျွန်တော်ရဲ့ channel subscribe မလုပ်ထားဘူးဆိုတော့ကိုလိုလည်းမလုပ်ရသေးခုချက်ချင်းလုပ်လိုက်ပါမဟုတ်ရင်ကျွန်တော်အသက်ခံရမယ်တွေ့လားအဲ့လိုတေးသွားလိမ့်မယ်ပြီးရင်ကြော်စားခံရမှာဆိုတော့ကြာကျွန်တော်လွင်မြင်လေးပါလေ like share ပို့စင်မြင်မယ်နဲ့တူတယ်ဗျဆိုတော့ဒီနားမှာလွင်မြင်လေးရှိလားနည်းနည်းပါပါရှာကြည့်အောင် what the hell ကျုံညရောက်တာမြင်လိုက်တာအခုဆန်းဆက်တောင်ရောက်နေပြီကြည့်လိုက်အောင်ကိုလိုရှိုးလိုက်အောင်ညတောင်ရောက်နေပြီ what အရင်မတူလုံးလားလို့ကိုလိုတော့ဘလို့ထင်တယ်ကိုလိုညရောက်တော့မယ်ဆိုတော့ဒီနားမှာရွာ oh bro is that yes ကျုပ်ဒီရွာအသက်ရှင်အောင်လားကျုပ်ဒီရွာကျုပ်ရွာချောင်းပြောလို့ရှိတယ်ရွာချက်ချင်းတန်းတွေ့တာပဲရေဆိုတော့တော်ကန်ကောင်းနေပြောရမယ်ကျုပ်တော်လေးကိုကန်ကောင်းနေပေါ့နော်ဆိုတော့ဒီရွာသွင်းနဲ့ဘာလဲမသိဘူးကျုပ်တိုးတက်ခဲ့တာတကောင်ကသုံးမွေးရမလားဆိုတော့တကောင်တော့တက်ခဲ့ရသေးတယ် okay မင်္ဂလာပါ hello villagers are you happy okay ဆိုတော့ကျုပ်ဒီနာဝက်ချန်လေးမှာဒီညောင်ဝင်တဲမယ် okay ဆိုတော့ကုံမန်းလာမှာတို့ဦးလီပါကာထားမှာဆိုတော့လာရုပ်ပြက်လာတက်မှာလေဆိုတော့ဒီနောက်မီးတိုင်းလေးယူ yes ကျုံမီးတိုင်းလေးနဲ့ကျုံမီးတိုင်းရပြီပေါ့နော်မင်းပါကြည့်အောင်တေးစမ်းကျုံအဲ့ကောင်ဆော်တုံးမကြောက်ဆိုတော့ကျွန်တော်ဒီညတော့ကျွန်တော်အသားလေးกินထားမှာပေါ့နော်ဒီမြက်တွေရှုပ်တယ်ဒါတော့ finance crafting table okay ကျွန်တော်မတန်ဆိုပါတော့တိုးသားလေးကြုံအောင်မယ်ကျွန်တော် wooden axe wooden pickaxe တွေနဲ့ကြုံဟဲ့မင်းကဘာတော့မင်းတို့လည်းငါစားလာခံချင်နေတယ်သူတွေတေးလိုက်တော့ what ကိုရ PVP bro ကြီးဆိုတော့အဲ့လိုမျိုးနဲ့ချက်တီးရတယ်ဝိုင်းဟင်းနဲ့မရအောင်ညမင်းဘာကြည့်လဲတေးလိုက်တော့ညမင်းဘောင်းဝင်သွားတော့လစ် okay ကျွန်တော်မတန်နည်းနည်းပဲရသေးဆိုတော့တုတ်လေးနဲ့ကြော်ခိုင်းလိုက်မယ်ရှင်းမြဟာကုန်ထဲ့ကြော်ကွာကြာလို့ကျိုသမားကိုလိုတွေ့လားဒီပဲပေါင်မိုးလို့စားရတယ်အကုန်မတွေ့မြအကုန်မဝက်လဲမကြက်လဲမအကုန်မပန်းမီယူရောင်ပန်းမီယူမင်းရောဘာကြည့်တာမင်းရောဘာကြည့်ရအောင်လို့ဒီကောင်ချက်3ချက်တောင်တီးလိုက်ရတယ်မမြဘူးကွာအတန်ဒီတော့မနက်ကကနေကြာတာဆိုဒီညစပမ်လာလို့ပဲစပမ်တော့တခါတည်းကြီးလိုက်ဟိုကကျိုဗီဒီယိုကတူနဲ့ပြီးတယ်ဗျာဆိုတော့9မိနစ်ပေါ့9မိနစ်နဲ့ပြီးတယ်ဒါပေမဲ့အခုထိတော့ရိပ်အောင်မပြသေးဘူးဒီညတော့လာမဲ့ပုံပေါ့ကျိုမလာဗျာကျိုဘရက်လီလှုပ်ထားလိုက်ပူစင်ပြေမင်းနဲ့တူတယ်ကျိုဘိုက်ဆိုင်ဆွဲရုံပဲလေအဲ့ကြတော့ကျိုဒီညတော့အိတ်လိုက်တယ်မဆောင်တော့ဘူးဒီကောင်ဒါပေမဲ့နေရောဆောင်ရင်နေကိုရီးယားအဲ့လိုမျိုးလေ adventure မဖြစ်ရင်မကြိုက်ဘူးကွာဆိုတော့ hello ကောင် what are you doing down there hello ကုံမန်းလား hello ကုံမန်းပဲမှာလေကုံမန်းနဲ့တွေ့ကျင်လို့ပါလို့ဟုတ်ကဲ့ hello ကုံမန်းရှိလားကုံမန်းတော့မရှိဘူးဟိုမှာ witch တော့ရှိတယ်ဆိုတော့ဘာမှလည်းလုပ်စရာမရှိဘူးအိတ်လိုက်တော့မယ်ကွာHello. Good morning. I have breakfast. Okay, ကျွန်တော်အိယာလေးဖြတ်မယ် breakfast တော့မစားတော့ဘူး I have breakfast ပဲပြောတာ Okay, good morning. Okay, good morning, Billy. Good morning. Okay, ဒီရွာမနေလေးမွေရုံးမယ် Hello.တို့အိယာလေးရ respawn point ဆက်ခဲ့မယ်ပြီးရင်လာပြီး spawn အောင်လို့အိယာမချကျင်လို့ပြင်းလို့ထားရအောင်ဟာဝစ်ကြီး what the hell ကျုပ်ဟိုမှာ iron golem ရှိ let's go ည witch လာတဲ့ည iron golem ရှိလာတဲ့မင်းcreeper witch ကွာ what the hell ညဟို village လေးကြည့်အောင်ဆိုကလေးဆို
저 크리바네 또연사. Hello, Mister. Hey, hey, do not be bomb. No, do not. 저 빠고야로 거 인레로. 저 미요. 형 마빵네로. 미라요. Okay, 저. Tiwai. Tiwai account này, Tiwai account này. 저 Iron Golem. Hello, Mister. Hello, Mister Iron Golem. What are you doing? Iron Golem. 저 라. Chỉ bắt lá được bio này miêu. Ok, bỏ ra mày. La yang cha đây. Chim siêu yang à mấy thì ăn yêu là yang cha đây. What? Nếu tôi nhảy lù thì con trai bị mà tông xem bị rồi là ngã tí nhiều mày. Ngã lù chẳng xong ra yêu bị mấy đi là. La cha đây la. La yang. Có sao moni mà. Hậu để yang ai con toa ti. Yes. Ti. Còn xây mình thì là alo đi. Là. Ok, la đó. That's it. La ê. Ăn của là đi ra khen đi abi. Bro, what? I was killed by the Iron Golem. That's not fair, man. Nhau la đó ngáo tí để Iron Golem.ဒီဗီဒီယိုထဲမှာကျွန်တော်သိရတာပထမဆုံးပဲ Iron Golem တက်လို့ဒါကျွန်တော်ရဲ့ Minecraft ရာဇဝင်မှာတကယ်သွေးစွန်းသွားပြီမဖြစ်တင်ဟောတာကြမင်းတို့တီးလားဟုတ်လို့တီးလားကျွန်တော် Iron Golem တက်တာခါမှမခံဘူးဒီခါပဲခံဘူးလား Bro die why don't you die yes ကျွန်တော် Iron ဘယ်နဲ့တုံးလို့ရမလဲဒီ10တုံးဆိုရင်တော့ပူကြိုက်လာတာလောက်လေကိုရှိုးအောင်ငါးတုံးနေရောငါးတုံးပါသွားလို့အောင်မရလေရတာလုံးပဲဗျာကျော်အရေးကြီးဆုံးကတော့ရှီးနဲ့စွပဲဆိုတော့ကိုလိုတီးရဲ့အတိုင်းပဲရှီးနဲ့စွအရန်ကိုရေးကြီးရဆိုတော့ဒါနဲ့ကျုပ်crafting table မလုပ်ခင်ကျုပ်အဲ့လိုမျိုးမ crack ခင်ပေါ့နော်ဒီနောက်မှာပင်လေးတွေစိုက်ထားဖို့လိုပဲဘာဖြစ်လို့လဲဆိုတော့အခုကပလိန်ပိုင်ဟုတ်မှာသူကတစ်ပင်တွေကတော်တော်လေးရှားတယ်ပေါ့နော်ဆိုတော့ကျုပ်မျိုးဆက်ပွားဖို့တကယ်ရေးကြီးရပေါ့နော်နဲလေးခတ်ချာနေရလေးမှာလိုမျိုးလေးအပင်လေးတွေလိုက်စိုက်ဖို့ကရင်းရေးကြီးဆိုတော့တစ်ပင်လိုရင်ပတ်မရှားတော့ပေါ့โอเคဆိုတော့အရေးကြီးဆုံးကတော့ကျွန်တော်ရှီးဖြစ်ပါတယ်ရှီးမလုပ်ခင်ကျွန်တော်ဓာတ်ရင်လို့အောင်ဓာတ်ရင်โอเคကျွန်တော်စွ very important man ကျွန်တော်စွလည်းအရေးကြီးတယ်နောက်တော့ရှီးလည်းအရေးကြီးတယ်ရှီးကတော့ပိုအရေးကြီးတယ်ထင်တာပဲဗျဆိုတော့ရှီးလေးဝတ်လိုက်မယ် yes ရပြီဆိုတော့ねကျွန်တော် crafting table ဖြတ်မယ်နောက်တော့ကျွန်တော်ခုဘာမှလည်းလုပ်စရာမရှိတော့ကြာရွာသားတွေရဲ့အိမ်မှာလည်းဘာမှလည်းမရှိဘူးဆိုတော့ base လေးတည်အောင်โอเคပါကျွန်တော်ကိုလူအားလုံးမြင်တဲ့အတိုင်းအခုချိန်မှာဆိုရင်โอเคတကုံမန်းပဲမလဲတကုံမန်းရေကျုပ်တကုံမန်းကိုတီးဖို့ရတယ်တကယ် real အစင်သစ်ဖြစ်နေပေါ့နော်ဆိုတော့တကုံမန်းကိုကျွန်တော်တီးရင်နေပြီညနေလက်ဆောင်နေပြီဒီညနေကအရန်ကိုတာရလှပါတယ်ညနေလေးပဲဗျဆိုတော့ကိုလူအားလုံးမြင်တဲ့အတိုင်းပေါ့နော်ရန်ကိုတာရလှပါတယ်ဆိုတော့မနက်ဖြန်မနက်တော့ကျွန်တော်မိုင်းလေးပါလေးသွားတူရင်အဆင်ပြေမယ်နဲ့တူတယ်ဘာဖြစ်လို့လဲဆိုတော့တကုတ်မန်းအခုထိမလာသေးဘူးပေါ့နော်ကျွန်တော်ဒီမှာစောင့်နေတာ3-4ရက်လောက်တော့ရှိနေပြီဒီကောင်ကအနည်းဆုံး9ရက်လောက်ဆိုရင်တော့ spawn မယ်ထင်တာပဲဗျကိုလူကြားလားကိုလူအောက်မှာအတန်းကြီးကြားနေရတယ်โอเค creeper creeper လာနေပြီလို့အဲ့ဒီ creeper ငါဘယ်လိုရှင်းရမှမသိဘူးခရီပါလောက်မုံတော့မရှိဘူးအကောင်သူမြဒုက္ခပြီးဘူးဆိုအသက်ပါဆိုနေကောင်အကောင်စောက်တော့တာပြောတော့ဟာရောနှကောင်တော့ what the hell ရောငါအောက်စင်ပေါက်မလားမသိဘူးမဟုတ်တော့ဘူး
ကျုပ်နေရင်ချတယ်ဆိုတော့ပေါင်းမဲ့ပုံတော့မပေါ်ဘူးတည်ရမလား Hello creeper What are you doing there man Creeper Okay ဆိုတော့ကျုပ်အိတ်ချင်နေပြီကျုံဂုံမန်းကိုစောင့်နေပါတော့ကျုပ်အခုတွေ့ရတဲ့အတိုင်းပဲဒီမှာ cave ကြီးလဲဆိုရင်ရှိတယ်ကျုံလူ resource တွေလိုချင်တယ်ဆိုရင်တော့ချက်ချင်းကောက်လူလိုက်အောင်မ easy ပဲ Okay ကျွန်တော်အိတ်ရ creeper ကန်တော့ကြာတယ်ငါလုံးမ creeper Hush Bro အိမ်ပေါက်သွားပြီ What Fuck Shit မလုပ်ပါနဲ့ကွာဟာကျုံအိမ်ပေါက်သွားသွားပါပြီကွာကျုံအိမ်လေးကိုမလှလာအောင်ကျုံမှာစောက်ထားရတာ Shit Fuck Why bro မလုပ်ပါနဲ့ကျွန်တော်ရဲ့အိမ်လေးကိုအလုံးမလုပ်ကြပါနဲ့ဗျာအဲ့လိုမလုပ်ကြပါနဲ့Okay, good morning, guys. Good morning. ကျုပ်တကားကိုကာထားရပြောဦးမယ်အဲ့ဒါကျုပ်ကုန်မန်းလာမှဆိုလို့ကာထားငါကတကားဖြစ်တယ်ကြာဟုတ်မှုတော့မသိဘူး What the fuck ညာ creeper ကွာငါစိတ်လှိမ်နေတော့ကြည်ပဲကျုပ်အင်းရပါကြားတယ် What the hell Okay ဒီနေ့မနက်တော့ကျွန်တော်တို့ကနေပြီးတော့ mind တူသွားမှာဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီဗီဒီယိုထဲမှာဆိုရင်တော့မဟုတ်ပါဘူးဒီဗီဒီယိုတော့ဖြစ်ဘူးဒီနေ့မှာဆိုရင်တော့ကျွန်တော် mind တူသွားမှာပေါ့နော်ဆိုတော့ဒီနေ့ဖျုံသီးလေးတွေတွေ့ရတခါတည်းမှာခဲ့မယ်ကျွန်တော် iron golem တွေပါတယ်ဘာညာတာတခါအဲ့လိုမျိုးလုံမယ်ဆိုရင်ကျွန်တော်တကယ်ကိုတော့အဲ့ဆောင်မီငါးစီလာနေတာမလုတ်ပါနဲ့လို့ဟေ့မလာနဲ့ငါလုံးကျွန်တော်ဒီဗီဒီယိုထဲမှာဆေးတာပဲနှခါမှန်းကိုမသိတော့ရောင်ဆေးနေကျုပ်နောက်ဗီဒီယိုကြမှာသိစီရောတောက်မှမှာโอเคဖျောင်တီးကတော့တူပြီးတော့ကျုပ်ရှေ့တာလေးနဲ့ချင်းလိုက်တယ်ပေါ့နော်ဘာလို့လဲဆိုတော့ကျုပ်ကုလို့တီးတယ်ဆိုမှရောဒီတိုင်းသွားရင်ရမ်းမောင်မှာဖြစ်တယ်ဆိုတော့ကြောင့်မလို့ကျွန်တော်ရှေ့တာလေးချင်းလိုက်တယ်ကျုပ်ဒီရှေ့တာနဲလေးလင်းတယ်ပေါ့နော် new base panel compartmentary mode တော့ပါဘူးဆိုတော့ compartmentary ကတော်တော်လေး cave ထဲသွားရင်တော်တော်မောင်နဲ့ရှေ့တာဆိုတော့မမောင်လို့ကျွန်တော် vanilla ပြောင်းလိုက်တော့နော် vanilla လည်းလာပါတယ်ဗျမစိုးပါဘူးဒါပေမဲ့ကျွန်တော်က compartmentary တိတ်ပို့ပြီးကြိုက်တယ်ပေါ့နော်ခုနကမှကျွန်တော်ကိုလိုမြင်တဲ့အတိုင်းပဲ iron ဆိုတော့ iron စီသွား Okay ကျွန်တော်အိတ်ရလေးယူလာပါတယ်ဆိုတော့ကျွန်တော် respawn point လေးဆက်ခဲ့လို့ရတယ်ဗျဆိုတော့ဒီနားမှာမီးရိုင်းလေးလည်းထောင်ခဲ့ဦးမယ်ပေါ့ဗျာမို့ရင်မလင်းမှာဆိုလို့ဗျ Okay ဆိုတော့ကျွန်တော်အောက်ကိုခုန်ဆင်းမယ်ဝီး Okay ဆိုတော့ Okay ကျွန်တော်ဒီနားမှာခိုးရီလည်းတွေ့ရအပေါ်မှာလည်း iron တွေ့လားမသိဘူးကျွန်တော်အပေါ် iron လေးအရင်တက်တူးရင်ပို့ဆင်ပြေမယ်ဗျဆိုတော့အပေါ်လေးနဲ့တက်အောင် Okay ဆိုတော့ကိုလိုတော့အားလုံးမြင်တဲ့အတိုင်းပဲကျွန်တော်ဒီဘော်လေးတော့ရောက်လိုက်ပေါ့နော် iron တွေတောင်တူးပြီးသွားပြီဗျဆိုတော့ဒီ bro diamond in the sky ဟာလားကျွန်တော်အဲ့ဒါ diamond လားဟုတ်တယ်ကျွန်တော် diamond တွေ့ပြီကျွန်တော် Minecraft ဆော့လာတဲ့တနေ့ပတ်လုံးကျွန်တော် diamond ခါအောင်တွေ့ရတယ်ဆိုတော့ကိုလိုတီးရဲ့အတိုင်းပဲကျွန်တော် diamond စတွေ့ပါပြီခင်ဗျာဆိုတော့ diamond တွေ့ပြီဆိုတော့ကျွန်တော်မြင်မြန်ဆန်ဆန်လေးနဲ့ပဲတန်ရီဘူးတန်တွေကိုရီကြုံရင်တော့iron pickaxe လေးလုံးပါပြီဖြစ်ပါတယ် Okay zombie go away man shit why are you coming oh look at that so hello motherfucker go away man I don't want you're not welcome here ကျွန်တော်က potato ရရတယ်ဆိုတော့ဒီပေါ်ရင်တက်ဖို့ကြိုးစားမယ်ဒိုင်းမုံကဘယ်ပြောက်သွားမသိဘူးငါလာမပဲပြောက်တာမသိဘူးဆိုတော့ဒီမုံလေးစားလိုက်အောင် What Diamond where are you ဟာဒိုင်းမုံငါပုံဇွန်ဘီကငါကေးွာဟာရဟာ What ဟာညာကြီးဟာ What the hell ကျုပ်အပြင်းမှာညာကြီးဟာကျုပ်ဘယ်နေရာပြန် spawn လာတော့ဒီနေရာဘာနေရာကျုပ်မသိဘူးနော်ကိုလူဟာ shit creeper
Okay ကျွန်တော်ရောက်လာတာရောက်ပြန်ပြီး spawn တာ respawn တာကျတော့ညနေတကောင်ပါဆိုတော့ခုတော့အာယုံတက်ပြီ yeah ကျွန်တော်အိမ်မြန်ပြန်မရမယ်ကျွန်တော်shit ဒီနေရာဘယ်မှပြန် spawn လာ oh bro bro အဲ့ဒါစိတ်လူသားအဲ့ဒါတကုတ်မဲ what ဒီကောင်ကားရိုင်းနေကြည့်လောက်ဂျိုကာကားရင် what the hell are you doing here ဒီကောင်ဘာလုပ်နေလဲမနှောင်းနေတော့ရမင်းကငါအစင်တစ်ဖြစ်တော့ကြောင့်မလာဘူးကွာငါအစင်တစ်မဖြစ်သေးတော့ကြောင့်မင်းကလာပြီဒီကောင်ခွင်ကောင်းယူရမယ်ဒီကောင်ကိုဒီတိုင်းကြည့်နေတော့လာမတက် what go away man no shit fuck that ကျွန်တော်နောက်ဗီဒီယိုကြလက်စားချပြမယ်အဲ့ဒီစိတ်လူသားဆိုရင်မကောင်းဆိုပါဘူးကျွန်တော်လက်စားချပြမယ်